မင်္ဂလာပါဈေးသွားရင်းနဲ့စနော်ချွတ်ချွတ်ကလေးနဲ့ရနေချာလေးနဲ့တော့အားကိုစားလို့ကောင်းပါတယ်အဆုံးထိချွတ်ချွတ်ပေးတဲ့အတွက်လည်းအရင်